မန်ချက်စတာယူနိုက်တက်ကစားသမားဟောင်းစီရိုနယ်ဒိုက2006ကမ္ဘာဖလားကွာတာဖိုင်နယ်မှာကလပ်အသင်းဖော်အင်္ဂလန်တိုက်စစ်မှုဝဲရူနီနဲ့အငင်းပွားပွဲပြဿနာအချို့ရှိခဲ့ပြီးတဲ့နောက်မန်ချက်စတာကိုပြန်လာဖို့ကြောင်းရွံ့နေခဲ့တယ်လို့ဖွင့်ရခဲ့ပါတယ်2006ကမ္ဘာဖလားကွာတာဖိုင်နယ်အဖြစ်အင်္ဂလန်နဲ့ပေါ်တူဂီတို့ဆုံးတွေ့ခဲ့တဲ့ပွဲမှာအင်္ဂလန်တိုက်စစ်မှုဝဲရူနီဟာပေါ်တူဂီနောက်ခံလူကာဗဲဟိုကိုတတ်နှင်းခဲ့တဲ့အတွက်အနီးကပ်ပြထုတ်ပယ်ခံခဲ့ရပါတယ်ရူနီထုတ်ပယ်ခံခဲ့ရတဲ့အချိန်မှာUnited အသင်းမော်ဖြစ်တဲ့ပေါ်တူဂီတိုက်စစ်မှူးဆီရိုနယ်ဒိုကပေါ်တူဂီအရန်ခုန်တန်းကကစားသမားတွေကိုမျက်လုံးတစ်ဖက်မှိတ်ပြခဲ့ပါတယ်။အဲ့ဒီပုံရိပ်ကိုဗီဒီယိုကင်မရာတွေကအမိအယမှတ်တမ်းတင်နိုင်ခဲ့တဲ့အတွက်ပရိသတ်တွေကြားမှာလည်းအငင်းပွားစရာတွေရှိခဲ့ပါတယ်။အထူးသဖြင့် Manchester United ပရိသတ်တွေကအဲ့ဒီပြဿနာအတွက်ဆီရိုနယ်ဒိုကိုပြစ်မှတ်ထားပြီးဝေဖန်ခဲ့ကြတာဖြစ်ပါတယ်။ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးဆီရိုနယ်ဒိုကမီဒီယာတွေကတကယ်မရှိခဲ့တဲ့ဇလန်းတပုတ်ကိုဖန်တီးခဲ့ကြတယ်။နောက်ဆက်တွဲအနေနဲ့အင်္ဂလန်ကိုပြန်ရမှာကိုကျွန်တော်ကြောက်နေခဲ့တယ်။ဒါဟာဝဲရူနီကြောင့်မဟုတ်ဘူး။အင်္ဂလန်ပရိသတ်တွေကြောင့်မှကျွန်တော်မျက်လုံးမေ့ပြခဲ့တဲ့ဖြစ်ရပ်ကိုသူတို့ကအကြီးကြီးဖြစ်အောင်လုပ်လိုက်ကြတယ်။မျိုးလုံးမေ့ပြတာကလည်းရူနီကိုရည်ရွယ်တာမဟုတ်ဘဲတခြားကိစ္စကြောင့်မှကျွန်တော်မန်ချက်စတာကိုပြန်ရောက်တော့ပြိုင်ပွဲထဲမှာလောင်ပြောင်ခံခဲ့ရတယ်။တကယ်ကိုခက်ခဲတဲ့အချိန်တွေပါလို့ဖွင့်ဟခဲ့ပါတယ်။အဲ့ဒီအချိန်ကပရိသတ်တွေရဲ့လှောင်ပြောင်မှုကိုခံခဲ့ရပေမယ့်ဝဲရူနီကတော့သူ့ဘက်မှာရှိနေပေးခဲ့တယ်လို့ဆီရိုနယ်ဒိုကဆိုခဲ့ပါတယ်။ဝင်းကအချိန်၄တိုင်းမှာကျွန်တော်ကိုကူညီပေးခဲ့တယ်။ဒီမာခရစ်စတီယာနိုဒါတွေကအတိတ်မှာကြံခဲ့ပြီးငါတို့လက်ရှိအကြောင်းကိုပဲပြောရအောင်။ငါတို့စူဖလားတွေကိုအတူရယူကြမယ်လို့သူကအားပေးခဲ့တယ်လို့ဆီရိုနယ်ဒိုကဆိုခဲ့ပါတယ်။ဆီရိုနယ်ဒိုနဲ့ဝဲရူနီတို့နှုတ်ဟာမန်ချက်စတာယူနိုက်တက်အသင်းမှာ၅နှစ်ကြာအတူကစားခဲ့ပြီးပရီးမီးယားလိဖလား၃ချိန်၊လိဖလား၂ချိန်နဲ့ချန်ပီယံလိဖလား၁ချိန်ဆုတ်ခူးနိုင်ခဲ့ပါတယ်။